ကျွန်တော်အဲ့လားအဲ့လားမျိုးသဘောကျတယ်ကြိုက်နေကြိုက်တယ်မကြိုက်ဘူးကိုကြိုက်တာကိုပဲကိုလုပ်ဖြစ်တယ်အဲအဖေဒါလို့ဒါလိုက်လို့တယ်ဆိုတော့ပုံစံတော့မဖြစ်သေးဘူးသူကြိုက်တာကိုပဲသူလုပ်ဖြစ်ချင်တာတချို့သူတို့လိုက်လို့ရတဲ့ပွဲဆိုချင်တယ်လိုက်ပါတယ်လိုက်လို့မရသူမနိုးတာလို့ပြောကလေးចောင်းရှိတာလို့ပြောကလေးကညာဘက်အပြင်မသွားချင်တာဆိုချင်တော့မလိုက်ဖြစ်ဘူးဒါတော့ဒီနေ့ចောင်းပည့်ရလည်းဖြစ်တယ်ပြီးတော့အများဆုံးလည်းအားရဆိုလည်းချက်တာကျွန်တော်နဲ့တူတာဆိုလို့ရှိရင်ကျွန်တော်မြန်မာတူတယ်ယောက်ျားလေးဖြစ်တာလည်းတူတယ်ပြီးတော့အခုသူတော့အဆူဝါဒနာပါတယ်ဗောနော်အဲ့ဒါလည်းတူတယ်ပြီးတော့ဆိုသဘင်အရန် crazy ဖြစ်တာသဘင်အဲ့တော့ကောက်ခိုင်းတာသူကဆိုဂူကေးကနေပုံရှာပြီးအဲ့ပုံစံကောက်ခိုင်းလို့ကောက်ပြီးတာဘယ်လိုလဲမသိမင်းသားဖြစ်နေတာလားဘာဖြစ်နေတာလဲအဆူတော့ကျွန်တော်ချင်းမကြိုက်ဘူးသူရောရှင်းနေတိုက်တာလည်းပြောပါအောင်ကျင်းအောင်နန်းကျန်နင်းနေဆိုကြနေကားပေါ်မှာသူဆိုတယ်ကားပေါ်ရတာကျွန်တော်ချင်းနေရဥစားအေးလို့အိပ်ပျော်သွားလိမ့်မယ်ကျွန်တော်ဘယ်လိုလဲကျွန်တော်ကကြည့်နေတာဘူးလားအိမ်မှာလို့ဆိုတယ်သူဆိုနေဘူးချူရိုက်တယ်တော့ဘာလို့တွေ့သွားရင်တော့မဆော်တော့ကျွန်တော်တော့ပုံမှန်ပါပဲပုံမှန်ဆိုလေအဓိကအကြောင်းပညာကြီးပေါ့နော်အကြောင်းပညာကြီးဂျာတယ်မှာလေသူနားတဲ့အခါလေးရှိတယ်ဆိုတော့အကြောင်းတွေပြန်ပြီးတော့ရွေးရတယ်အဓိကတော့ကျောင်းပဲပေါ့နော်ကျောင်းသူတေချာလေးပြန်ထားတည်တယ်ပြီးတော့တူရှင်ပေါ့အဓိကပညာရေးလုပ်ဖြစ်တယ်ပေါ့နော်ကျွန်တော်တော့သူလိုအပ်တာလေးအာသူဂိမ်းကစားခြင်းလဲဆိုဂိမ်းလေးပေါ့နော်အဲ့လိုလေးပဲတော့ဖြစ်ပါတယ်ဟုတ်ခလေးခဲ့လို့ဟုတ်ပြီပြီးလို့ရှင်လားလို့ရှင်လားလို့ရှင်ဘူးပြီကျောင်းအဓိကတော့အဲပန်ပိုးလောက်ထိတော့ဟိုမစင်းစားရသေးဘူးပေါ့နော်အဓိကတော့ကျောင်းပညာရေးပဲအရင်သွားမယ်ပြီးတော့မှသူလုပ်ရှင်တဲ့ဥစ္စာအတလေးရလာတော့မှဟိုသူသူ့ပေါ်ပဲမှုတူတာပေါ့နော်ဟိုပါပဲလို့ချင်လို့ချင်ပါတော့ဒါမိဘတော့ supporting ပေးရမှာပေါ့ဟုတ်အဲ့ဒါเนาะဒီငယ်တော့เนาะတော့ချက်ကြည့်ရเนาะเนาะခုလေးကြည့်တယ်အဲ့ကားတွေဆိုကိုကအလွတ်တောင်ရနေပြီသူကြည့်လွဲလို့သူအဲ့ဒါအရန်နေရန်နေရဆသူကတိတယ်ဒါဘယ်ကားမှာပါတယ်အရန်ဘယ်ကားမှာပါဆိုတော့အဲ့တော့ဒီကြည့်ရင်ပြီးတော့ပြန်လုပ်လာဟမ်ချတာသိမ်းချနေလာအဲ့ဒီကြည့်ပြီးသိမ်းလိုက်ချတယ်သူကသူဟိုငယ်တော့တော့ကြာတော့နည်းနည်းထိရတာပေါ့နော်အခုကြာတော့သူကသူဂိမ်းကစားတာရှိတယ်ပြီးတော့ဖုန်းနဲ့နည်းနည်းအဲ့လိုကစားရှိတယ်ပေါ့နော်အဲ့တော့ပဲဆိုသူကသူနေတာများပါတယ်သူကသူအမှန်တော့ပြောတော့ဝါသနာပါတဲ့အလုပ်ကိုတော့ဖြစ်စေချင်တာပေါ့နော်ဟိုဝါသနာနဲ့ဝါသနာနဲ့ထပ်တူကြာတဲ့ပုံစံမျိုးတော့ဖြစ်စေချင်တယ်ဒါပေမဲ့သူတူပေါ်မှာမူတည်ပါတယ်အဲကျွန်တော်ငယ်ဘွားကကျွန်တော်ငယ်ကအမှန်တော့ပြောရင်သူ့ရဲ့လောက်တော့ကျွန်တော်တခြင်းဝါသနာမပါဘူးတခြင်းဝါသနာပါတဲ့အချိန်က၈တန်း၉တန်းလောက်မှာတရောစတီးရတယ်ဗျအဲ့ချိန်ကျမှပုဂ္ဂိုလ်ဝါသနာပါမှန်းသိတယ်သူကကြတော့အများယူစုဖြစ်နေတော့အများနဲ့တခြင်းတွေကြားနေရတယ်ပြီးတော့တခြင်းဟိုရှိုးဝဲပဲလိုက်တယ်ဆိုတော့သူကဒါတော့အများနဲ့ဟိုကျွန်တော်တက်စားလို့ရှိရင်အများကြီးနီးစက်တာပေါ့ဟိုကျွန်တော်အဲ့လားမျိုးသဘောကျကြိုက်နေကြိုက်တယ်မကြိုက်ဘူးကိုကြိုက်တာကိုပဲကိုလုပ်ဖြစ်နေတယ်အဖေဒါလို့တော့ဒါလိုက်လို့တယ်ဆိုတော့ကျွန်တော်မဖြစ်သေးဘူးသူကြိုက်တာကိုပဲကိုလုပ်ဖြစ်နေတာသူကအဲ့ဘာလဲလွှမ်းပိုင်တို့ထိတ်ရန်တို့နော်အေးလူတွေတရှိအကုန်ရရတယ်သူကအကုန်ရရတယ်ရေးရအောင်လို့ဟုတ်လားဆိုရဆိုရဆိုရသူကတောက်လျှောက်ဆိုရတခါလေကားပေါ်ရောက်လို့ရှိရင်သူကားပေါ်ရောက်တာနဲ့ကားတီဗီမှာတခါလေသူက YouTube ကနေရှာပြီးသူတချင်းတောက်လျှောက်ခွင့်ကားပေါ်ရောက်တာနဲ့အဲ့အရင်လို့ဂန်းနဲ့အခုအဆူတော့ဂန်းအဲ့ကဲအဲ့ rap ရွတ်တဲ့ဥစ္စာလေးလုံးအမြန်လေးအဲ့သူဘယ်ကနေဘယ်လိုဘယ်ချိန်နဲ့ကြည့်တာလဲမသိဘူးကျွန်တော်တော့တာမန်ပါပဲတာမန်ပဲဆိုတော့လေ၃ရောက်တယ်ဆိုတော့လေပုံမှန်ပဲဥယျာဉ်တွေကလည်းဒီလိုမျိုးပဲအခုလည်းအလုပ်လုပ်လိုက်ဟိုအိမ်မှာလိုအပ်တာလေးဖြည်းဖြည်းပေးလိုက်ပေါ့ဒီတိုင်းတိုင်းပဲတော့တာပေါ့ပုံမှန်ပါပဲကျွန်တော်ထွေးထူးတော့မရှိဘူးအဲတော့တခါလေသူကကွက်တွေကြည့်ပြီးတော့အဲတခါလေကအဲ့လိုအရင်ကတဲ့ခါကျလို့ရှင်တော့ဘယ်ချိန်နဲ့ကျင့်လာလဲဟိုကလည်းကလည်းအေးပင်းချားလေးကလည်းဒန်ဆာတွေဆိုကြည့်ပြီးတော့သူကအဲ့လေလက်ကဟုတ်လားတငယ်ချင်းလောက်တက်လာ YouTube ရှာဟိုเจ้าကတွေ့ရတယ်เจ้ามาတွေ့ရတယ်အဲ့လိုမျိုးเจ้าကအကြီးတန်းအကိုတရားဟာလားအဲ့လိုသဘင်မျိုးသူကြည့်ရအဲ့သူကူပေးမှသူလိုက်ရှာအနေရင်ဂျေလူခဲဒီနေ့မလူရသူကပေးများเจ้าတော့ဂျေလေးလူပေးပါဆိုအဲ့လိုက်ဟောသူတို့တစ်ခါတည်းကျရင်လည်းဟိုကျွန်တော်ကျတော့အလုပ်လုပ်နေရများတော့လေအဲ online နဲ့ပတ်သက်ပြီးတော့မှအဲ YouTube TV မှာဆိုလို့ရှိရင်တော့မှတချို့ TV ကခရုတွေပဲကျွန်တော်မသိဘူးသူကသိနေအောင်နော်ဘယ်ကနေဘယ်လိုရှားရတယ်ဘယ်လိုဆိုတော့သူတို့တခါကြတယ်သူတို့တော့ပြန်လိုက်ရတာလေးလည်းရှိတယ်ဒါပေမဲ့လို့လည်းဟို online ပဲအများနဲ့တုံးနေလို့လည်းမကောင်းတဲ့အရာလေးလည်းရှိတယ်ပေါ့နော်အဲဒါလေးတော့ထိမ့်ပြီးတော့ပါတယ်ဟုတ်ကဲ့ကျွန်တော်နဲ့ကမရှိဘူးကျွန်တော်နဲ့ကစသီပဲဖြစ်တယ်သူနဲ့ကကိုနဲ့သူနဲ့လည်းသူပြောရင်တော့ तू ကလောက်တယ်ဖေးသူအခုဘာလဲပါလို့ဝက်တယ်လို့နော်အဲ့လိုပွက်ပွက်လေးတွေကြိုက်ဟုတ်လားသူကအမှုပညာရှင်ဖြစ်တာလည်းပါမယ်ပေါ့နော်စကားပြောတာသူတခါမှလေအဲ့လိုမျိုးအရန်ကြီးဟိုအဲ့လိုပုံ
ောက်တိုင်းလာဟိုမရှိဘူးသူကောင်းမွန်မယ်နားလည်အောင်ပြောပြရဲဟို AC AC ဖြစ်အောင်ပြောပြရဲဟုတ်လားဟိုလူရိုက်တာပါညာလည်းအဲ့လိုမရှိဘူးကောင်းမွန်ပြတာတချင်းလိုပြန်ပွဲပါဆိုတော့ဒီတန်းလုံးပါဆိုဆိုတချင်းဆိုပြန်ပွဲပါဘယ်လိုကြိုက်တာตัวเฉซอเปลี่ยนมาติโตอนอนิมัสอะตัวอาเปเตดิอนอนิมัสเออตัวมาฉันเอาชื่อหนองดูมุซูฉันจะจี้ได้มุซูไอ้มาเล่ตูโซราตะดีทาพี่ลงเนี่ยไม่ย่าတော့ไม่โซတော့มุเจ๊อนอนิมัสเนี่ยแกอ๋อโซอะตูซันส์เว้ยบ่เนาะเออตูน้าถองในองค์ษาตูใจ้ในองค์ษาตูซันส์เว้ยโซโหไม่บายกองย่าๆตูอ๋อไม่ใช่มุโซใบแม้ไอ้ตูเพชรเนี่ยอกลงย่าใจ้ไปเปียวฉันเหมี่ยวซ้อมมาซูအာဘေဘေဟာမပါလားဘေသရှင်းနိုင်မရအစသူသိတယ်သူ့မနေ့ကပွဲမှာဆိုတော့ပါရှင်းဟမ်ဟမ်ဟမ်ဟုတ်လေသရှင်းနိုင်ဟုတ်သွားဆက်လို့ဒါဆက်လိုက်ကျွန်တော်ကကျတော့ဟိုအင်တော်ကြရလဲစောရဲဆိုတော့လေအဲဒီကိစ္စကကျတော့ဟိုတမယ်ရိုးကြဖြစ်သွားရယ်เนาะဟိုအရေးကြီးတာတစ်ခုဒါကိုလုံးဝမဲ့အရာတစ်ခုဟိုအများနဲ့ဟိုဘယ်လိုပြောမလဲဟိုဖန်တီးပေးရမှာပေါ့เนาะမိသားစုဆိုဖန်တီးပေးရမယ့်အရာတစ်ခုလိုမျိုးဖြစ်နေတာပါတော့ဒါတော့အသားကြပါဘူးကျွန်တော်တို့ဟိုမိသားစုတွေကိုတော့ကျွန်တော်ဒါလူပညာကိုအားပေးတဲ့အားပေးတဲ့အလုံးလေးကျမချမ်းသာကြပါစေပြီးတော့တခြင်းလေးထွက်တော့မရှင်းနဲ့အားပေးပါအောင်ကျွန်တော်ပြီးတော့ဒီဆိုင်လေးလည်းအားပေးပါအောင်ဟုတ်ဒါနာမည်ကကီကီအိမ်မှာခေါ်ရင်တော့ကီကီပေါ့เนาะကျောင်းမှာတော့ကာယန်လေးလို့ခေါ်ကာယန်ကာယန်လေးကာယန်လေးကာယန်လေးအဲသူကခင်ခင်ကျေးဇူးတင်ပါတယ်